चेदुरोशिं एका महापंडिता मोगोस्यारोप्याजी मंडलेम्यो उच्चस्वीत मायोंजी बाटुएं नसे दोंये दोंला चाउसेट कुनेनाई होचासोमारो मुवतो त्यानाचिंदी सेयरुएमा केदिंजे अलो त्यारो आलंदिया नाजारे पकुरी ဉာဏ်ရတဲ့ဆိုတာဘာပါလိမ့်မလဲလို့မေဖို့လိုလာနော်ဉာဏ်ရတဲ့ဆိုတော့ကိုယ့်ကိုယ်ကိုဆင်းရဲခြင်းမှာသံဃာရဲ့ဘက်သူကဲတင်တဲ့အလုံးလို့မှတ်ပါနော်ကိုယ့်ကိုယ်မှာဆင်းရဲခြင်းနေရာမှာသံဃာရဲ့ဘက်သူကဲတင်တဲ့အလုံးကဉာဏ်ရတဲ့အလုံးတပည့်ကြောက်ကိုယ့်ကိုယ်ကိုဆင်းရဲခြင်းမှာနေတာဝိဒုက္ခသစ္စာခန္ဓာကိုယ်ကြီးနဲ့နေရာမှာ ทุกข์เวทนาไม่บังเบตุไม่เห็นได้ซ้วยตินได้เตียนน่ะได้ญาณได้ซ้วยตินได้อลุภาพุ่งเยอะกระดมะรู้ตาเตียนน่ะได้อลุภาพะดังนั้นเตียนน่ะได้อลุสรว่าขันธ์โกทุกข์เวมาทุกข์เวซ้วยตินได้อลุลุมัดตาพุ่งตะกะเตียนน่ะปิติกาละเตียนผู้อาถุเตอลุภาแลเอ๊ะยะน้องก็တော့ ခန္ဓာကိုယ်ကြီးကိုဘယ်လိုဆွဲတင်ရပါမလဲဒုက္ခပဲရအောင်ဆိုပြီးဒီကာလတရားနာကြလို့တရားသိပါတယ်သိပြီးဒီကာလအာဒီကြီးတော့ရပါဆိုပြီးဒီကာလတကယ်တမ်းဝရိယစိုက်ပြီးသတိဝရိယသမာဓိပညာနဲ့ဒကာဓမ္မတွေကဥပဒနာလုံးကြီးကျိုးဆက်လိုက်ပြီးသမာဓိဉာဏ်ဆွဲတင်တဲ့အလုပ်သွားဖြစ်တာဒကာဒုက္ခတွေ ထုံရင်းနေကြအောင်ရှင်းနိုင်ကြလို့ရှင်းရင်ဆွဲတင်လို့အောင်မြင်ပွဲခံတဲ့အလုပ်ပဲလို့မှတ်ရမှာဒါပြန်တရားနာရကဆွဲတင်တဲ့ဤကိုယူတာလို့မှတ်လို့ကျွန်တော်တရားထုတ်ကြတာဆွဲတင်နေတာဒုက္ခဘက်သူဆွဲတင်နေတာဒုက္ခပင်နေဝင်နေတဲ့ခန္ဓာကြီးကိုဒုက္ခဘက်သူဆွဲတင်နေတဲ့အလုပ်ပါတရားထုတ်တဲ့အလုပ်လို့မှတ်ပါတယ်ဒီပြတရားထုတ်နေတဲ့အလုပ်ဒီ ခန္ဓာကိုယ်ကြီးဆွဲတင်နေတဲ့အလုံးလို့အလုံးမှတ်ကြကြမှာဒါပြန်ဓမ္မတို့ဖြစ်တဲ့ဆုံးပြီကြာမှာဓမ္မတွေကညာနဲ့ရောက်သွားပြီဆိုမှဖြင့်တပည့်တို့ခန္ဓာကိုယ်ကြီးဖြစ်အဖြစ်ပြတ်တိုက်ရှိတယ်ဆိုတာသိလို့အဖြစ်ပြတ်ဒီမုံဖြစ်ပြတ်ဒီမြင်းဖြစ်ပြတ်ဒီမုံဖြစ်ပြတ်ဒီဆုံးတဲ့ဒုက္ခတာအန္တံကရိတ္တိဆိုတဲ့သင်ဖြစ်ပြတ်ဒီဆုံးတဲ့ဒီရောက်ညာငါရောက်လို့
ဒါဖြင့်သုံးချက်ပေါ့ဗျာနော်တရားနာတာကကဲတင်တဲ့နည်းကိုယူတာတရားထုတ်နေတာကိုယ့်ကိုယ်ကိုကဲတင်နေတာတရားထုတ်လို့ဒုက္ခကြောင့်အဆုံးမြင်ပြီးဆုံးမှချင်းကိုယ့်ကိုယ်ကိုကဲတင်ပြီးလို့ကိုချမ်းသာခွင့်ရတာလို့မှတ်လိုက်စမ်းဒါဖြင့်အာလုံးတရားနာကြတယ်ဓမ္မတွေတရားနာနည်းလေးကိုရှင်းပိုင်းမှာသတိပေးတယ်ဆိုတာလေးအဲဒါမှမေ့ကြပါနဲ့နော် ဘုန်းကြီးရတဲ့တရားကိုနားကနားပါဘုန်းကြီးရတဲ့တရားပါလို့ပါမယ်ဘုန်းကြီးရတဲ့တရားပါလို့ပါမယ်ညာကခန္ဓာကိုယ်သေးပါညာကပဲလေအဲဒီလိုနားလိုက်ဆန်းပါတဲ့တရားကတရားကိုတော့နားရတာနားလို့ဖြစ်ပါတယ်နားလို့နားရတာနားလို့ဝင်နေတာသိပြီဆိုမှပြန်ဝင်နေတာ နောက်ဦးရှိဆိုတဲ့ဉာဏ်ကဒကာဓမ္မတွေခန္ဓာကိုယ်လှည့်ပေးပါရှင်းပြီနော်တရားဘုရားနဲ့နားမယ်နားမယ်ဉာဏ်ကပဲလှည့်မယ်ဉာဏ်ကခန္ဓာကိုယ်လှည့်လိုက်တဲ့ခါကျတော့တရားနာရင်ပဲဉာဏ်ဖြစ်ဖြစ်ပြင်ပြီးရင်းချက်သွားပါလိမ့်မယ်ရင်းချက်သွားတယ်ဆိုလို့ရှင်ဉာဏ်ဓာတ်ဥပါဒနာဉာဏ်ရင်းချက်သွားလို့ ကိစ္စပြီးကြပြီမဲ့ညာဖြစ်သွားလို့ရှင်ဖြင့်တရားနာတဲ့အဆုံးမှာသုဘဗုဒ္ဓတို့လို့သောတာပန်ကြည့်ကြပါဘုရားဒါကြောင့်နာနည်းရလဲအမနာရေးကြည့်တယ်ဆိုတော့ပေါ်ကြနာနည်းအမနာရေးကြည့်တယ်နာကဘယ်လိုလုပ်ရမလဲညာကဘယ်လဲရမလဲသန္တာလက်ပြီးဒီကာလနေကြတော့လက်ပါများတော့ခန္ဓာဖြစ်တဲ့ဒီကိုမြင်ပြီးဒီကာလနေတော့ညာရမလားဘူး ညာရလာလို့ရှိရင်ဒီညာဒီဒုက္ခ၏အဆုံးကိုမြင်ပါလိမ့်မယ်။ဒီပြေဒုက္ခသစ္စာ၎င်းဖြစ်ဖြစ်ဆုံးသွားလို့ရှိရင်ဒုက္ခဆုံးတာပဲ။
ဒါကမှတော့ဒီတရားနာရင်မှတ်တယ်သောတာပန်ကြည်တယ်လို့ဆိုတာပါပဲအဲဒီမှာတကယ်တော့ဆရာကပဲလို့ပြကြတယ်လို့မေးတော့ဒေသနာညာနာနုဒါရီနာဒေသနာညာအစဉ်လျှောက်အောင်နော်နားကနေပြီးရင်ဝင်တဲ့အစဉ်လျှောက်ပြီးသွားရမယ်ပြီးတော့မှညာနာပေးတင်တတ်တာတကယ်တော့ဆရာကညာကိုခန္ဓာကိုယ်ရဲ့လို့စွတ်မှာကွာနားကပြီးမှတဲ့သဘောတွေရလို့ရှင်ညာကပဲလျှောက်ရ ညာကခန္ဓာကိုယ်ရဲ့လွတ်လိုက်တဲ့ခါကျတော့ခန္ဓာကိုယ်ကသဘေသင်္ခါရအနိစ္စလို့ဆိုတော့အနိစ္စရှိလွတ်လိုက်ကြပါလေ။ဝေဒနာလေးပေါ်လာဝေဒနာရှိလွတ်လိုက်စိတ်ပေါ်လာရင်သင်္ခါရကတည်းကပြည့်စည်နေတဲ့ဝေဒနာချင်းစိတ်ဖြစ်တာပဲဆိုတော့ဖြစ်တယ်ဆိုပြတ်တော့တာပဲ။အဲဒီကိုညာနံပေသင်တတ်တာဆိုတဲ့ညာနည်းနဲ့လွတ်ပေးလိုက်ချင်ပါ။ ညာနဲ့လွတ်ပြလိုက်တဲ့အခါကျတော့ဒေသနာညာကအရှင်လျှောက်ပြီးပြီးနောက်မှညာကခန္ဓာကိုယ်ဆက်လွတ်လိုက်လို့ရှင်းပြညာနုတ္တရတာဆိုတော့ညာဒီဥတ္တရတာလုံးတခါမြင့်မြတ်တဲ့ညာဖြစ်လာပါလိမ့်မယ်မြင့်မြတ်တဲ့မဉ္ဇဏ်ဖွညာကြီးဖြစ်လာပါလိမ့်မယ်နော်အဲဒီကဲဆိုဒကာဓမ္မမြင့်မြတ်တဲ့မဉ္ဇဏ်ဖွညာဖြစ်စီတရားဒကာဓမ္မတွေကညာကိုခန္ဓာကိုယ်ရဲ့လွတ်ပြီးဒီကလာရင့်အောင်လုပ်
Padawan tida ba. Tissa ma ba hu la lo me do phipya ga dukkha tissa ba. Phipya maung ni da le dukkha tissa nyin da ba. Phipya di si yin ma ta ne nyan ne thong twa da le da ga dharma do. Da dukkha thong twa da so dukkha ti pi ma thong twa da phit ba le. Dukkha thong twa ma Doga Songa would be the Nyamshi Doja, Punjab Garamari, Nide, Tidiana, Nigo, Pidi Chaja, Mapa, good village, and Nisaniko, Moshawa, and there, so that they are too much of this for the new boy, yeah? Aguara, Nayamajane, Nyan, Bidigala, Toda, and Sashi, Divo, Surel Chago, the Gracia Biarava, no? Tapi negara mana tu? Negara siapa? Nampak beli biar entah. Jadi nanya nanti dari na, jadi nanya senjawa. Punjau hari dia negara mana dia? Punjau hari jadi naku ya. Eri jadi naku itu, nyana nanti tahun beri kalau wanita yang senjawa pun lagi. Beri sama, hari dia, jangan ni hari ni dah. Sibir di hawan itu apa istilahnya? Nyanam pitienda dah sibir kalian. Nyanam yang upitienda dah. Sekarang mari sibir siapa tu? Lo bersin, lo dah bersin. Lepas dia, nyang upai loya. Sibir siapa ni? Lo bersama. Sibir masih dia ni? Karena korang masih babu. Sibir siapa ni? Aji bersin dah yungji bila. Nyanutraga, hodi, so, o nyanku, dekada, jidung nyan kelara. Jidung nyan sara, dekadamara, tubi aja, amsiba, umanyan punyang, usura babe, no? Eyo, manyan punyang, dam, jadwame, surishin, diana, de, dwe, a belibaraga, pipi, gala, buanga, zodamiaga, abrabia, gani, surish, juri, the agudu, juri, the akumbia. Now, maridam, maridam, sidi, agudu, rile, nagabariga, maladoja. Dilari long, a believer of John Lodi will let the beef have been daily with each other. Dilabra, Brahma, that will let the beef have been thin in it. Wait, who is Garamari? A hungry baby, a big jury, Madame Venet. And I want to try it, and I said, Niban, who? But come on, Niban, your body, the beach of Papa. Then I'm here, I'm here, no? Hello, who you are in a part of the difference? Negara mereka nalar na nyangnya berdoa, nalar nyangkan agama solat, nalar nyangkan agama sihkanlah. Eh, ya tu sihkan bismillah si mangguru dikawal ucap mangdo doya si mesti berulang. Eh, raja negara mereka ni kumpul suruh uzainya tu dijain nalar sih, maya mesti bawa. Jiwa saya nak buat bicara surasian, bama piyoko malu bau, luar dia. Era jam, rabit do, pamiaru, dinamiku, besar dalam,
ဒီကနာရင်းနာရင်ပဲဆရာတော်လာဟောဟောနာနာပြီးကကိုညာကတော့ဒီချက်ဆိုရပါဘုညာကတော့ပဲလွတ်ကြအန္တရာယ်ဘယ်မှာဆုံးနိုင်လဲလွတ်ပါဆိုတာကိုဘုညာကသတိပေးတယ်ဆိုတာကိုဘာကြောင့်လုံးမေးတော့မှာကိုကိုကိုကဲတင်တဲ့လောက်ပါရေးကြည့်ဆုံးပါဆရာကံကိုရောင်းနေကြည့်ဒီငါကူးမြောက်ပြီးဒီရှားလို့အရှားမဲနဲ့သူတော်ဘာကိုလဲတိန်တော့တန်နေရချင်းသူတော်ဘာကူးမြောက်စီမဲဆိုတာသူ့ရင်ကူးမြောက်ပြီးတော့မှာ ဒီမှာဒီမှာပဲကန်းနေဆိုတော့တက်ကြရသည်မြန်မာဖိုးမှာပဲကန်းနေဆိုတော့တက်ကြရသည်ထုတ်တယ်နဲ့နိဗ္ဗာန်ပဲကူးပြီးတော့မှာကဲငါကူးမြောက်ပြီးလို့ရှင်းရှင်းအားလုံးကပုဂ္ဂိုလ်တို့လည်းကဲတင်မယ်ဆိုတဲ့စိတ်ဟာတခါတော့ပေါ်လာပါတယ်မပေါ်လာဘူးလားပေါ်ပါဘူးဒါကြောင့်ပြတော့အားနေသေးရဲ့လားအားမနေတော့ဘုရင်သုံးရံတရားတော့အဲ့ဒီတကာလားအကုန်ကဲတင်တဲ့ချိန်ကြီးပဲလို့ဆိုတော့သဘောကျလားအဲ့တော
ကိုယ်ကိုယ်ရင်ကဲခြင်းမသိတော့တာနဲ့ငါလုံးမြောက်ပြီးလို့ရှင်ဘုရားလည်းလုံးမြောက်စေမယ်။ဘုဒ္ဓဘောဇီယံဆိုတဲ့အတိုင်းငါလုံးမြောက်ခိရိတာနဲ့မှငါလုံးမြောက်ပြီးလို့ရှင်ဘုရားလည်းလုံးမြောက်စေတဲ့နည်းနဲ့ကဲခြင်းမယ်။ဘုရားသခင်ကိုယ်တော်ကြီးကြီးမားတော်မူတာသဘောကျ။ဘုဒ္ဓဘောဇီယံငါသိပါသိပြီးမှလည်းသူတော်ဘုရားကိုလည်းပြောလို့ဖြစ်မှာ။သူသိအောင်အရင်လုပ်ပါလေ။ဒါဖြင့်အ
ब्रिविजन कहते मारे गोवा को कहते हैं सूर्य प्रसाद भोजा तभी फिर जिंगारा मुरे तीनों दानी या मुद्दों मोजी या मुद्दों बोरी या सूर्य जाए देखा हमारे ले ले कुकु कु कहते हैं जा बात सूर्य दरी पे लगे ऐरो वायर में सुई म्यूई म्यूई वायरे को देखा हमारे का เจตินเนี่ยไอ้สิทธิ์ญาติก็กูก็มาไม่รู้หมอกเบลอยู่จริงๆหุบกูนี่ซวยอยู่เจตินชาวอยู่กูอุษาญันโตอเคจิဖြစ်ไปเลยนะมันจะไปอยู่ล่ะเออเราจะเอาเขมังโตกูเยกูจีไล่ซ้ําไปโซดาตะบอบาเมมเมลอยู่จริงๆบาเพ่ไม่รู้ไม่ได้ใครจ้ะเราสการะมาฤทธิ์ชามาเลยซ้ําไปอีกานากูจีอ่ะตะนี่ก็เปลยแกวันตุจีกว่าเลยเปลย ขันธ์5ดิกาลบาราเวจินเสร็จขันธ์แล้วไปอุปาริโดยิกาพอไล่วันทุกข์ธรรมมาริยาบรรดุรองก็เมเรอกุนามัยชื่อแต่ปกโกฤผู้ที่อุมาเวอุจันเพียงอุจันเยอามาญาชื่อเพียงมังญาชื่อมังวาชื่อสกาวะเพียงสกาวะมังโกเพียงมังโก ဒါတွေဥက္ကမောင်ပြန်ဥက္ကမောင်ဒီနာမည်ရှိတဲ့ပုဂ္ဂိုလ်တွေကသံသမားပေါ့ဗျာခန္ဓာဝင်ကြီးမမျှရတဲ့အချိန်တွေမျှဝိုင်းသံသာတော့ရသေးရဲ့အခုမရွေးဆိုခံဘူးဒါတဲ့မဆိုးရတာဆိုတာပေါ်ကြဘုရားအဲ့ဒါကြောင့်ဝင်ကြီးတန်းဆိုတာပေါ်လာကြဗလားအဲ့ဒါဘုရားတော်မှာဒီဝင်ကြီးဘယ်လိုလဲခါပြန်ပြန်ပေးနေပြန်အောင်ဆိုတော့ကိုယ်ကံတာမှာတဏှာမချုပ်သေးဒိဋ္ဌိကမချုပ်သေးတော့ ဒါလည်းငါပဲငါရွတ်ဆောင်ရမှာပဲဒါလည်းငါနဲ့ခင်နေတာပဲငါရွတ်ဆောင်ရမှာပဲဆိုတဏှာဒိဋ္ဌိကဝန်ထပ်ပြင်ပေးနေပြန်တယ်တဏှာဒိဋ္ဌိကဘာလို့ပြန်ဩဘူးလေးရဖယုံရှင်းဖြစ်ကုန်ပြီတကယ်ကမောင်ကိုယ်တော်မင်းတို့ဖြစ်ခြင်းအကောင်းလေးရလားသေးသေးချာချာမကောင်းလို့ဆိုတော့သေးကြပါလားအေးဒါကြောင့်ဝန်ပေးသမားကတဏှာဆိုတာမှတ်လိုက်ချမ်းပါ ဘုန်းကြီးများနဲ့ကွာဖရာတို့ကဟေးကုသဇံလူမိုက်မင်းကဝင်ကြီးတဲ့ချောင်းညာကိုထပ်ထပ်ပြီးမင်းကချမ်းလို့ရှားထွက်ပေးခြင်းလို့လားဆိုပြီးမေးပြီးကလာဒီဝင်ကြီးကမင်းမြန်မြန်ရောင်းလို့လှုပ်ဆောင်ပါဆိုပြီးဒီကလာဘုန်းကြီးကဝိပဿနာညာပေးနေတာကဝင်ထုတ်ချတယ်နေရာပြနေတာဝိပဿနာညာမင်းညာပေးနေတာကဘာပါလိမ့်အဲဝင်ထုတ်ချတယ်နေပေးပြီးဒီကလာနေတော့ ဒါရီဝဉ္ဇီမန်တိပါကြီးဝဉ္ဇီမန်တိပါကြီးဆိုပြီးဒီကလာအနိစ္စအရှုခိုင်းနောက်ဆုံးမေးသစ္စာဉာဏ်အောင်ရှုခိုင်းဒါဝဉ္ဇီအောင်ခိုင်းပါဘုရားတပည့်ကြရလားဒါပြည့်အောင်ခိုင်းတာပါဝဉ္ဇီအောင်ခိုင်းနေတဲ့ဥစ္စာဒီသိတဲ့ပုဂ္ဂိုလ်ကြတော့ဝဉ္ဇုချက်ခြင်းနဲ့ဉာဏ်ဆိုတဲ့မဉ္ဇဏ်ပေါ်လာဝိပဿနာမဉ္ဇဏ်ပေါ်လာတာပဲဉာဏ်ရလာရင်တကယ်လောကုတ္တရာသတ္တပရိ
ဒီဝန်ကြီးကိုဒကာဓမ္မတွေကိုတနေ့ကလည်းပြောခဲ့ပါတယ်ဘုန်းကြီးဒကာဓမ္မတွေသိမမိုက်ကြပါနဲ့သိမဆိုးဝါကြပါနဲ့ခင်ဗျားတို့ဝန်ကြီးထမ်းပြီးဒကာလာသွားရတာကျုပ်ရဲ့မရှိပါဘူးအတုပါဘူးဝန်ဆန်တာဘူးအတုပါဒုက္ခသစ္စာရှင်နေပါတယ်ဆိုတာကိုပေါ်ကြအဲအတုပါဒုက္ခသစ္စာကြီးကထမ်းပြီးဒကာလာလဲရတာမရှိလို့ဒါပေါ့ဗျာ ဘောပါကြဒီထဲကနေပြီးဒီကလာဟိုလူကဝင်ပေးလိုက်ဒီလူကဝင်ပေးလိုက်အဲ့ဒါထမ်းမြန်တော့ဘူးလေးရဖယုံရှင်းဆိုပြီးဝင်ပြီးသေးတယ်အဲ့လိုလုံးပြန်လာပဲဘုသူရှင်မိုက်ပုံများတော့မပြောပါနဲ့တရားဓမ္မတွေဘုသူရှင်မိုက်ပုံဖြစ်အလွန်ဆိုးရတယ်ဆိုတာပေါ်ကြဒါကြောင့်ခင်ဗျားတို့ကိုယ်ကိုယ်ကိုညံ့ညံ့ကြဲတင်ပါဝန်ဒုက္ခဓမ္မဝန်ဘောဓမ္မဖြစ်သွားအောင်လုံးလိုက်စမ်းပါဆိုတဲ့ဥ
ဒီကြောင့်ဘုရားရထာနာလို့ရောက်ပြီအေဘောဟာဆိုတဲ့ပန္တိလက္ခဏာနိရောဓသစ္စာဆိုတဲ့အေဘောဟာဆိုတဲ့အလုပ်ကိုရတယ်ဒါကတော့မရကျိုးစားပြီးအောင်ကျိုးစားပါဆိုတာကိုဒါတိုက်တွန်းပါတယ်အခုဝန္ဒုကြီးသားနေရာဖုန်းကြီးတို့အမြင်ဘုရားတို့အမြင်နဲ့သိသိချာချာစဉ်းစားရင်ချင်းခင်ဗျားတို့အခုသွားလာနေကြတာဒီအမျိုးတွေပဲသွားသွားမြေကြီးတွေကမသွားရဘူး ဟုတ်ကဲ့ဘုမောတရိစ္ဆာနေနဲ့ကမတွေ့ဘူးလားဒါဆိုရင်ဟောင်းတို့ကဓမ္မအရင်မှာ96ပါးလမ်းကျမ်းမှာမနံဝန်ထမ်းပြီးဒီကလာသွားနေကြပါလားမနံဝန်ထမ်းပါဘူးအဲ့ဒါဝန်ကြီးကမှဆိုတာပေါ်လာကြပါလားမလီသေလမ်းမှာခင်ဗျားတို့ဒီဝန်တွေထမ်းပြီးသွားပါလေ 96ပါးလမ်းကျမ်းမှာဝန်ထုပ်အကြီးကျယ်မနံဝန်ထမ်းပြီးသွားတယ်။အော်ဒါကြောင့်လူတွေနဲ့ကအားလုံးသိကြတယ်ပုဂ္ဂိုလ်တွေမှာဖြင့်သိမချလက်မချနဲ့သိကြတာဝန်ထုပ်ကြပြီးမသေးတဲ့အတွက်အားလုံးကအပယ်သွားကြတာများတယ်။အားလုံးကဝန်ပြီးသေးတာများဘူးလား။အဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေအားလုံးကတင်ပြီးဒီကလာနေတိုင်းပြောနေတာဒီဝန်ပြီးသေးတဲ့နွားလို့ မဖြစ်ကြပါခြင်းနဲ့ဝိညာဉ်ဖြစ်တဲ့ပြည်ရင်းကိုမသေးပါစေနဲ့ဆိုတာကိုဘုန်းကြီးကဒီကိုညာရှိလောက်ဆရာတော်မူတော်ဦးနီးမိပြီးဒီကလာဒကာဓမ္မတွေအကဲတင်းနေတယ်။သဘောကျ။အဲ့တော့ဒီဘုန်းကြီးကဒီကဲတင်တဲ့နီးတာပေးတာတကယ်ကဲတင်ရမှာခင်ဗျားတို့ကအလုပ်လုပ်ပြီးကဲတင်ရမှာ။ကဲတင်တဲ့နီးကိုတော့နားရထောင်ပါ။တကယ်ကဲတင်တာကတော့ကိုယ့်ကိုယ်ညာနဲ့လက်ပြီးအလုပ်လုပ်ပါ။ နောက်ဆုံးဒုက္ခမြင်တဲ့ဒုက္ခသစ္စာတွေပရိညာကိစ္စနဲ့ပိုင်းခြားပြီးတဲ့ဖြစ်ဖြစ်ဒီများဆုံးသွားလို့ရှင်ပြန်အဲ့ဒီကြတာမှအမောကြီးနားပါတော့သဘောကျလားဒါဖြင့်ဘုန်းကြီးတရားဓမ္မတွေအလွန်ရေးကြည့်တယ်ဆိုတာပေါ်ကြပါဒါဖြင့်ဒီကရှိကိုခန္ဓာဝန်ကြီးထမ်းရတယ်ဆိုတာတရားဓမ္မတွေမလွယ်ဘူးနော်အတုပါဒုက္ခသစ္စာကြီးပေါ်ပါ ပါဝံတမေဝံသောမျိုးဝံမောဝံသောဝံတွေကတော့အကုန်ချမ်းပြီးဒီကာလနေရတော့ဥပ္ပမောင်တို့ဝံနဲ့သံသမားနဲ့မျှသေးရဲ့ဘေးကညံမြေလုံးနဲ့ရှိလေလေမမျှလေလေဆိုတာပေါ်ကြပါဘုရားကျက်လေးချက်စီရပါဗျာလန်နဲ့လန့်စီရပါပြီးတော့လေဝံပြီးပြီသေးပြန်တော့လေသေးခြင်းသို့ဒါပြဝံလို့ပြီချမ်းနေတော့ကနေခြင်းသို့ဝံနေပြီသေးသွားပြန်တော့အဲဝံလို့ပြီသေးတဲ့ခါကျတော့မှဒကာဓမ္မတို့ မနေ့ကပြောတဲ့ဒါကြောင့်ဘိသေမာမာရတ္တဆိုတဲ့မိရိယမှုတွေနဲ့တာယသမီးရဲ့ရှိပါရဲ့ဝန်ထုပ်ကြီးချမ်းပြီးဒီကလာမင်းနေတာနဲ့သေကဏိကြတော့ငရဲနမိတ်တွေကခြင်းတလိဆောနမိတ်တွေကခြင်းမတင်မလားမသိပဲဘူးဗျအဲ့ဒီသေမတ်ကြံတော့မှသေကဏိမင်္ဂလာသနာဆောကြမှာဘုန်းကြီးတို့ဒကာဓမ္မတွေဒီကောင်းလေးပေါ်မျက်နာအထက်မူပြီးဒီကလာခွင့်နဲ့ကြီးတွေကခြင်းကငရဲမိတွေကခြင်းကကမနမိတ်တွေကခြင်းကပ
ตัวอย่างยะคุเปลี่ยนตั้วอย่างกะดิตั้วอย่างลั้นดิไม่อยากกูชูเมพอสุเมยจ้ะตึกจอกเสียก้าวมานะครับดะการะมาเรกูเปียงมาเอามาอย่าเลยมะเนาะเดี๋ยวตรีเจ้าล่ะเอ้อล่ะจ้ะขะเหมียรูกูอารมณ์เตียนาเดเปมมาชื่อดาริยอเปมมาชื่อดาริยอบุญนี้ดิกุมแก้เปลี่ยนไปดิกาละดีดอกเด้อกูไม่ดิชุดตั้วเลยชิงซ้นตุลุมาชุดเสียไม่ชื่อเอ็งน่ะมะเนนาวกูตะลั้นตั้วก็เพิ่มเลยกูล่ะ
ऐसा जाओ कमियारो जितने कैसा ताजा कोको कोके जिम्मा वंदन मार जिम्मा वंजीरां जिम्मा लड़े कोको को कैसे ने उपासना न्यांगने मन न्यांगो कुरे लोग वह कोको कैसे ने लोग चुरा लो जा तभी अगर जाएं तो कुन्या चुरे चीन्ना बला तभी अगर चापुनी प्यारो मेरे घर मारो बाजिया में चुरा संजा बारो चुरो कोको कैसे ने अलग नी को प्यारो में बाजिया मारो कोको को कैसे ने अलग नी को प्यारो क्या मरा मैंने आज सगाले प्यार के बारे प्यार के अंगों में जी ना कुन्या भी इन दूर कुन्या उसी में चुरो दुआ को इन कैसे ने तो बाजिया ला आदि भी मूर गोदी में सुरो तू आदू कहते हैं ना मसौला घूमिया बीमा तक लोमिया बीमा सुरवा घूमे घूमिया से मैं सुरे सीधा संडा को मतलब तू आदू कहते हैं बीमा तुम क्या कहते हैं लाजिया मां तू तो गो मैसी लेते हैं तू मैसी लेन कुछ हमारे सर मछेबू मछेबू บ่เข้าใจล่ะเจ้านายบ่ล่ะเอ้อเรียนเนี่ยบางคนมาทําไล่เด้อเส้นซาอูติกาล่ะจี้มาซาเนี่ยพ่อนี่ก็ย่ามาดิเด้โกโกกูโลพันธุ์เอ้อล่ะเนี่ยอารมณ์ยาตะบวยลงมาดิก็มาดิมัจจะบาแล้วโลดีดาดูเพิ่นอ้าวอีรอหอมีอ้าวเจ้าเนี่ยเวรอย่างนี้สิหอมีเสียบาเลยสิรอไอ้ล่ะก็โกโกกูตะนาลูกูจะ 6 ปัญญาล่ะกิเลสตายันดูไม่กินเลยเพียงวันนั้นมาก็ไม่ลุเตบบ่กิเลสตายันดูก็เอ๊ะสกาธรรมะรู้ไม่จ่อน้อในไม่แผ่ดอกไหนวันนั้นมาก็เออแล้วจังอาหารวิโรหอมิโซเรตมะทะเลนอกเนี่ยตีนเต็มมณีเวเนี่ยกิเลสตายันดูก็วนลุเต็มไปตมะ 96 ပါးလမ်းကြမှာအတုပဒုက္ခသစ္စာချမ်းပြီးမနှံဝမ်းချမ်းပြီးအပြည့်ချမ်းပြီးဟောပြောတဲ့အသေးတိုင်းနဲ့တဏှာကိုနိုင်မှသာဖြင့်တရားဓမ္မတို့ကျွတ်သည်ကိုကိုကိုကဲတင်အားရှိရောက်ပါလေ။ခမည်းတော်ဆင်းရဲလဲမှာဆိုလို့ဘုန်းကြီးပြောလိုက်ပါတယ်။ခမည်းတော်ဆင်းရဲလဲမှာဆိုတော့ဘုန်းကြီးဘုရားခင်ကိုယ်တော်ကြီးအပြားသူကသိကြတဲ့နာအိုသူပြောတာလည်းကြီးပါဦးခမည်းတော်ကရမ်းပြောင်းနေမှာနဲ့ငါကူးမြော
င်းဖြစ်စေကံကိုယ့်ဟာကိုယ်ကိုယ်အောင်ရင်တော့အောင်မှာဒီပြန်ပါလို့ဆယ်ရှိသေးတယ်ကိုယ့်ကိုယ်ရင်ဖြစ်ပြီးမှသူရကယ်တင်ရမှာမဟုတ်လားအဲဒါကြောင့်ဘုရားရှိပန်ပန်တောကရှိပန်ပန်ကိုယ့်ကိုယ်ကိုယ်ဖြင့်အရင်ကယ်တင်ပါဆိုတာသတိပြန်လိုက်ပါလေဘုရားရှိပန်ပန်တောကရှိပဲပညာပညာပါလိုက်ကြမယ်ကိုယ့်ကိုယ်ကိုကယ်တင်ရမယ်ဆိုတဲ့ဥစ္စာရေးကြည့်တော့ချက်ပဲမဟုတ်ဒါရင်ဒါဖြင့်တရားဓမ္မတို့မနေ့ကပြောတဲ့ဒိဋ္ဌုသောပမသုံးသူတို့လေးပြောပြီးဥက္ကမောင်တို့ဥဇာယံတို့အလုတ်ပြတော်မူသူတို့လေးကလမ်းချက်လေးကပြရအောင်ပါပေါ့ကွာနော်ဒီပုရိသေကမေးတဲ့ပုရိသေကတရားဓမ္မတို့သောတာပန်ဒီပါလိမ့်မယ်မေးတဲ့ပုရိသေကသာဖြစ်မယ်ထင်냐သောတာပန်ဒီပါလိမ့်မယ်ဒါရဆရာသေးချဖွင့်ပါတယ်နော်ဒါရင်ဒါဖြင့်ရန်ကကြီးကဘယ်နှပါးပါလိမ့်ဦးခမောင်ကြီးရန်ကကြီးက၄ပါးရှိတယ်ဘုဒ္ဓရှင်ကဘုဒ္ဓရှင်ကတယောက်ချင်းရန်ကကြီးတင်တော်မှာရန်ကကြီးသူလျှောက်လိုက်အရှင်ဘုရားတပည့်တော်အမြန်မှန်သနာပါဗျာဒကာဓမ္မတို့ပါသနာခိုင်းပါလိမ့်အမြန်မှန်ဘလို့အရေးကြီးတယ်ဆိုတာဒကာဓမ္မတို့စီစံဒီသတ္တဝါဒီမှာဘုဒ္ဓရှင်ရန်တယ်ရန်တော်ကြီးလေးပါးမှာတိဏ္ဏမယန္တာသွားချက်ပါဒိဋ္ဌာရဏခောပန်းဒီဘက်ကဓပ္ပဏံလို့လာတာကိုသူဤတုတ်တံဟောဒီရှင်ဗျာအမြင့်မှန်လေးရှင်ဗျာသူဤတုတ်တံဆိုတာသူကစင်ကြယ်ကြယ်ပေါ့ရဝိတုဒ္ဒကလည်းစင်ကြယ်ကြယ်ပဲကောင်းသောစင်ကြယ်ခြင်းဓပ္ပဏံကအမြင်အဲဒီအကောင်းဆုံးအစင်ကြယ်ဆုံးဖြစ်တဲ့အမြင့်မှန်လေးတစ်ခုတပည့်တော်ရကြပါလေဗျာဒါအဲဒီအမြင့်မှန်တဲ့ဤပေဒနာတော်မူပါလို့သရဏတန်ရုပ်ပါဠိတော်မှာရန်ကကြီးလေးပါးကိုဘုရားရှင်ရံမေးတယ်တို့ကတင့်နံပါတ်ကိုရန်ကကြီးကအရင်ကမေးလိုက်သဘောပါကြတင့်နံပါတ်ရန်ကကြီးမေးလိုက်ပါတယ်ဆိုတော့သိကြပါလား
Every person of my young lady got a motto, many of you be there to go, a little thing, you know. Hanga, I don't know the movie, I didn't mean that. How I am not here, so that I can't do a guy of an hour, Joga. The movie is that I didn't mean that, said a trivia guy, Luyana. So, what I am not sure, I go out to my young lady of yours. Every I am not sure, I mean, Mamba. So, what I am not sure, I go out to my young lady. ဖြစ်ပြကုန်မြင်အမြင်မှန်ပဲဆိုတာသိကြကြ။အော်ဒါဖြင့်ဒီလိုလုံးတာမှတ်ကြပါလား။ဒကာတော်မတွေစိတ်ရှိရတယ်စိတ်လိုရင်းမဟုတ်ပါဘူး။ဖြစ်ပြမြင်ဖို့ရုပ်စု။စိတ်ကတော့ဘောတော့ပေါ်မှာပေါ်ပြန်ပေါ်ရတယ်စိတ်မြင်ရင်နာမပရိစ္ဆေဒဏ်ညာဖြစ်ပြမြင်လက္ခဏာညာကိုပြ။မကွာချောက်ဘူးလား။အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာတော်မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီရန်တော်ကြီးအပြင
ဲ့ဒါလို့ရေငါ6ပါးလဲဟောတယ်ခန္ဓာ5ပါးဆိုမဆုံးဘူးဒီဥစ္စာရုံးနဲ့နံပါတယ်သိသိမပါဘူးလို့သူစိတ်ထဲအထင်ရောက်ရောက်ကြာမဟုတ်ပါဘူးတဲ့ရုပ်ကလည်းဒီဥစ္စာပါလို့ရှိရင်ပြေးတာပါပဲနာဆိုတော့စိတ်ပါတယ်ဆိုစေသိဟာသံဃိကကြီးပြောဆိုတော့ရှင်မရှင်မအရှင်နဲ့ပဋ္ဌာန်းင်းနဲ့ဖြစ်အတူဖြစ်ပေါ်ဖြစ်တဲ့ဆိုတော့သူမသိလို့က6ပါးလဲပြောနေတာမဆုံးဘူးလို့ပြောတာရှင်းနဲ့ဆုံးတယ်သဘောပါကြဒါကြောင့်ဒီဟာတွေဆုံးတာမဆုံးတာလည်းတော့ရင်းမကြည့်ပါဘူးနောက်ဆုံးပြီးဆုံးရတရားမှလည်းဘာရေးကြည့်လဲအဲစိတ်မြင်စိတ်ရှိပြန်တယ်ဖြစ်ပြမြင်လို့ရေးကြည့်တယ်ဝေဒနာရှိပြန်သစ္စာတွေရှိပြန်တော့အဖြစ်ပြဒုက္ခသစ္စာပဲကိုဖြစ်ဒုက္ခပြဒုက္ခလို့ဗန်ရုပ်ပါဠိတော်ကြီးဟောထားတာသဘောပါလားအဲ့တော့ဖြစ်ပြမြင်ဖို့ပထမယန္တာကဟောတာကိုသူကတော့ပြန်ခန္ဓာ၅ပါးမစုံလို့မကျေနာဘူးဆိုပြီးဒုတိယယန္တာရှိဥထမောင်းသွားပြန်အဲဥဇာယံပဲသွားပြန်ပြီဒုတိယယန္တာရှိတကားသစ္စာသွားပြန်တယ်ဆိုတာသိကြပါလားဒုတိယယန္တာကတော့ပြင်းစံံခန္ဓာနာသမှုရင်းစအတ္တငမင်းစရပ်ပါဘူးတံဇာနာတိဣတ္တရာသောအာဟုသောပစုနောဓတ်သူဝိဒရာဟောပြီးပါဠိတော်ပြင်ပြအားဖြင့်ရှင်ဗျာဝေယန္တာကြီးပြောတာသူစိတ်ထဲမကျေနပ်တဲ့ရှင်ဗျာတို့ကတော့အမြင်မှန်ရပြီးတဲ့ယန္တာကြီးဖြစ်ပါလေတတိတော်အမြင်မှန်လေးရကျင်တယ်ဗျာဓမ္မနိဗ္ဗာန်မြင်မယ်ယုံနာအမြင်မှန်ရမှနိဗ္ဗာန်အမြင်မှန်ရမှယုံနာတည်းဖြစ်ပြအမြင်မှန်ရမှနိဗ္ဗာန်အမြင်မှန်ရဖြစ်ပြနည်းနဲ့တော့ရမယ်လို့အောက်မေ့နေပါနဲ့နိဗ္ဗာန်ကိုတည့်ရမြင်နိုင်တဲ့သူဘယ်သူမှမရှိပါဘူးဖြစ်ပြက်ကစပြီးကာလမြင်ရတာပါသဘောပါနိဗ္ဗာန်ရင်မြင်ရမယ်ဆိုဥပဒနာဉာဏ်ကြီးဟောဖို့လိုသေးလားမလိုပါဘူးတဲ့အဲ့ဒါကြောင့်အမြင်မှန်ကိုဒီယန္တာကြီးတွေဟောလိုက်တာပြင်စနာခန္ဓာနာသမှုရင်းစအထင်မင်းစယတ္တဗုဒ္ဓံပဇာနာတိလို့ဆိုတော့ကြောင့်ခန္ဓာ၅ပါးဖြစ်တာနဲ့ပြက်တာတွေမြင်လို့ရှိရင်အဲ့ဒါအမြင်ပါအစ်စ်ပါပဲကွာကျင်းနာဗလားအော်ဒီကိုယ်တော်ကတော့ခန္ဓာစုံဟောလိုက်တော့ဒီကိုယ်တော်ဟောပုံနဲ့တင့်နာမကိုယ်တော်ကြီးဟောပုံနဲ့တခြားစီဖြစ်တယ်မကျင်းနာသေးပါဘူးဆိုပြီးတတ္တယပုဂ္ဂိုလ်ကြီးဘုဒ္ဓရှင်ရှားရှည်ပြီးသွားတယ်မကဘူးလားဒါနဲ့တတ္တယရဟန္တာကြီးသွားပြီရှင်ဗျာတပည့်တော်မြန်မာလေးတော့မရှိဘူးပါပဲဗျာတပည့်တော်မြန်မာအမနာရကျင်ပါတယ်သရုံနာဘာဘူးဒါနာကမှုရင်းစအဋ္ဌင်မင်းစရတ္တဗုဒ္ဓံဇာနာတိဘူးမဲ့ဇာလေးပါတဘာဘာဖြစ်ပြမြင်ကွာဒါဥပဒနာညာအမြင်မှန်ပါပဲဒီကတက်သွားရင်နိဗ္ဗာန်အမြင်မှန်ရတာပါပဲရှင်းဖြစ်ပြတော့ဟောတော့မဟုတ်လားအဲ့တော့ဘုရားရှင်ဒီကိုယ်တော်ကလည်းကျင်းလာတယ်လေးပါတယ်တဲ့အရင်ပုဂ္ဂိုလ်မှာ6တော်သေးနဲဒီပထမဆုံးပုဂ္ဂိုလ်က6ဒုတိယပုဂ္ဂိုလ်က5အဲသတိတော်ပုဂ္ဂိုလ်ကဒါကဘုရားရှင်ရဆိုတော့မကျင်တော့ပဲဖြစ်ပြီးဒီကာလနေတော့ဒကာရမတို့ဘယ်သွားလိုက်ကြသရုပ်ကရန္တာရှိသွားလိုက်တဲ့ခါကျတော့ရှင်ပြတိတော်မြန်မာလေးတစ်ခုပြန်သနာပါဗျာသူပြီးဒီကာလကဒကာရမတွေတရားချသလိုပေါ့ဗျာချားနေကြတာပဲတဲ့အမြင်မှန်ချားနေကြတာပဲစဉ်းစစ်တော့ပြန်ဒကာရမတွေဘယ်မှချားပြီးဒီကာလဘုသူကြိုက်ရှိအောင်ရှားခြင်းရှားပါတော့ဒီဝိတုနဲ့ဒီသာယုတ်သာလနာသာယုတ်ပါဠိတော်မှာသေချာလာတာကဖြင့်ဖြစ်ပြမြင်အမြင်မှန်ပါပဲသဘောပါကြရုပ်ကြည့်လို့ဖြစ်ပြမြင်ဝေဒနာကြည့်လို့ဖြစ်ပြမြင်စိတ်ကြည့်လို့ဖြစ်ပြမြင်မြင်မှန်ပြီလေနောက်ဆုံးမိတ်မှာဥရိယဗျာ
ဟုတ်ပါဘူးဗျာအဲ့ဒါမှသာလေအမြင်မှန်တည်းကအမြင်မှန်ကနေတက်မှာဒါတွေချုပ်ဆုံးတဲ့နိဗ္ဗာန်အမြင်မှန်ရမယ်ဘောပါကြပါအဲ့ဒါသရဏယန္တာကြီးကပြောလိုက်တယ်အမြင်မှန်ဆိုတာကဘာဟိဘုသူကျန်သိမခဲ့ဘူးကဖြစ်တဲ့တည်းကပြည့်တယ်လို့မိညာနဲ့မြင်အမြင်မှန်ပဲဘာမှမထဲတော့ဘူးကိုကိုတော့ဘာမှမထဲတော့ထဲသေးရလားအန္တရာယ်အာရဏတွေဓာတ်တွေထဲသေးရလား ကောကွာရယံကိဉ္စီသမှုတရားဓမ္မသဗ္ဗံနိရောဓဓမ္မံဒီအလုံးစုံသောတရားတွေမှာရှိပါတယ်ကွာဖြစ်မှုတွေရှိတယ်အဲ့ဒီဖြစ်မှုတွေကနိရောဓဓမ္မပြည့်စုံသောမှာလမ်းဆုံးပါတယ်လို့ဟောလိုက်တော့ဖြစ်ပြတမဲမြံရှိလို့ရှင်အမြဲမှန်ပါပဲဟောကြပါဘုရားဒါပြအားလုံးတရားဓမ္မတွေပဲနဲ့ဆိုကြပါဦးအဲဝေဒနာကြက်ကြက်လူကလည်းဝေဒနာကစပြီးပေါ်ပြီးကာလဖြစ်ပြတွေ့ရမှာကျူး စိတ်ကနုပသနာကိုခွင့်ရပေးထားတော့ဘယ်စိတ်ဒီဘုရားရှင်သံဃာဘုရားရှင်စိတ်ပေါ်မှာပဲအဲ့ဒီစိတ်တွေကိုပေါ်ခြင်းဟာဘုရားရှင်ရဲ့ဘုရားရှင်သံဃာထိုက်တဲ့စိတ်ပေါ်မှာပဲသောတာပန်နဲ့သောတာပန်သံဃာစိတ်သူရှိရပါပဲတခြားစိတ်ကိုရှိစရာသူမလိုပါဘူးသူမရသေးတဲ့စိတ်သူရှိဖို့မလိုပါဘူးသူရတဲ့ပုဂ္ဂိုလ်စိတ်ရတဲ့သူရတဲ့စိတ်သူရှိဖို့မှာပဲအဲ့ဒါသတိပဋ္ဌာန်ပါဠိတော်ကြီး
ကျွန်တော်တို့ကဏ္ဍဘုရားရှင်ကဏ္ဍကုန်းရခွန်ရတယ်လို့ပုဂ္ဂိုလ်သိရများဆိုထားတာအဲ့ဒါတွေကြည့်လိုက်တဲ့အခါကျတော့ကိုယ်ကဏ္ဍဖြစ်တဲ့စိတ်ကလေးကိုကိုရှုရမှာဘာရှုရပါလဲအဲကိုယ်ကဏ္ဍကမ္မတရားဓမ္မတွေကိုယ်စိတ်ရရပြီးတော့မြန်မြန်ဖြစ်တဲ့စိတ်မြန်မြန်ဖြစ်တဲ့ရှုရမှာပဲခင်ဗျားတို့ကရှုရမှာလားသူကပြောသွားတာကိုကျွတ်တို့ကလိုက်နိုင်ရမှာလား အဲသူကပြောသွားတာကိုကျွတ်တို့ကလိုက်နိုင်ရမှာခန္ဓာကတော့ဖြစ်ပြပါပဲခင်ဗျားတို့ကမလိုက်တော့ခန္ဓာဖြစ်ပြတယ်မလိုက်လို့ဖြစ်ပါတယ်လို့ခွန်ကြီးကသတိပေးလိုက်အဲခန္ဓာသူကဘယ်နဲ့တုန်းဆိုတော့ဒကာဓမ္မတွေသိတယ်တဲ့ဒီနေရာလုံးနဲ့သွန်းလိုက်တော့ခန္ဓာကတော့ဖြစ်ပြီးပြတဲ့ဓမ္မကအေးပတိကောလို့မခေါ်ဘူးလားအေးကပါတဲ့ပတ်ပါကအဲခန္ဓာကတော့အေးပတိကောပါပဲ ကိုယ်ဖြစ်တိုင်းပြတိုင်းခင်ဗျားတို့ဖြစ်ပြနေပါတယ်ကျုပ်စီပါကျုပ်စီပါအိဟိလာခဲ့ပါပတ်ပတ်ရှိပါလို့ပြောဘူးလားအဲ့ဒီနောက်ကကျုပ်တို့ကဥပဒနာရှိဆိုတာတန်တိရှိကောဆိုပြီးတန်တိရှိကောတန်မှန်ဘောပြတာပေါ့ခိုးရမြောင်လိုက်ဖို့ရည်ကြီးအိဟိပတိကောခေါ်ရကိုဗာနဲ့လည်းရမယ်အဲ့ဒါနဲ့လိုက်လို့ရှင်းရင်ဒါဖြင့်ဒကာဓမ္မတို့တန်တိရှိကောကဖြစ်ပြဟုတ်အိဟိပတိကောကဖြစ်ပြ တန်လေးကြီးကောကဥပဒနာမဲ့တပည့်ကြအေးပါတိကောကပြင်းပြီဟုတ်လားအေးပါတိကောကအဲတန်လေးကြီးကောကဥပဒနာမဲ့ကဒီမဲ့ရမှာဒါလည်းရတော်ဘုရားညာကရမှာကိုပြီးတော့ဘာဖြစ်မှညာနေတက်ပြီးဒီကရကဓမ္မတို့ညာစေခိုင်းပြီးညာရင်တော့ပြီးသွားတယ်လို့အစကံပြောခဲ့ဘူးလားအဲ့ဒီနှလုံးကိုဖြူတဲ့အခါဘယ်တော့မှမမေ့ အေးပါဒီကောသံဃာကြီးကိုကြိုက်ချင်ရမှိနော်။တပည့်ကြလား။ပါတယ်။အဲကဲအောင်လုပ်နေလို့ရှင်အေးလာရောပါပတ်သာရှိပါဆိုတော့နိဗ္ဗာန်ကလည်းခေါ်တာပဲ၊ယုံနာကလည်းခေါ်တာပဲ။ရှင်းမလား။ယုံနာကတော့မဆုံးမှာခေါ်မယ်။အဲမမဆိုင်ခင်တော့ဖြင့်ဒကာဓမ္မတို့ဥပဒနာမဲ့ကိုပဲသူကအေးပါဒီကောခေါ်မှာပဲ။ရှင်းမလား။အဲဒါကြောင့်ဥပဝါနာတုတ်သေးသေးချာချာသံဃာကြီးခေါ်တယ်ဟုတ်ဒီတိုင်း ပြောဆိုထားတာရှိတယ်တရားဓမ္မတွေကတရားကိုမျိုးချက်ပါပြီးတော့ဖြစ်တော့ကြောင့်တပည့်တော်တို့အလုံးစင်ပဲလို့လောက်ပါတော့မဲလို့ရှိရင်ဖြစ်ပြက်ကတရားဓမ္မတွေကဘောရဲစိတ်ကဖြစ်ပြီးပြက်ပါပြီဆိုပြီးအေးဟိလာခဲ့ပါပတ်ပတ်ကြုတ်ကိုရှုပါလို့ပြောဦးလားအဲ့ဒါတရားဓမ္မတွေကတန်လေးကြီးကိုတန်မှန်ပတ်တိကြဖို့ကိုယ်တိုင်မြောင်သာလိုက်ပြီဒါပြန်အေးပါတိကိုခေါ်ရဘူးပါလိုက်ရ တယ်ဒီကောကလောက်ပြီလို့ရှင်းရင်ဖြင့်ဒကာဓမ္မတို့အရင်ရှင်းတဲ့အတိုင်းပဲတဲ့ဥပဒနာမဲ့လက်ဟုတ်တရင်ကားဖြင့်တဲ့ဒီနောက်ကဒိဋ္ဌိလာသေးရဲ့ဒိဋ္ဌိမလာလို့ရှင်ဒိဋ္ဌိပါရံကောလာသေးရဲ့ဒိဋ္ဌိပါရံကမလာလို့ရှင်ဒိဋ္ဌိအုပ်ချုပ်တဲ့ကံတွေရောဒီကံမလာလို့ရှင်နာဂသာတိစရာမရဏတွေနာဂဘုရားလာသေးရဲ့အဲ့ဒီတော့
อัตตาลิก็อคังนั้นอยู่ไปบาดเลยสรุปตันติก็ไล่อยู่ชื่อเพียงเดชีเดชุปาทานเดชีอุชุเดกันนี่ก็ชุบตาไม่ชุบล่ะเออถ้าอย่างนั้นมาจะไล่ไปแล้วไล่ไปสรุปก็แล้วเสียผู้เนี่ยหนีไปไล่ไปแล้วไล่นี่แหละแต่ว่ามาเสร็จแล้วชื่อโกโกก็แก้เตียนนี่ไปวันนี้ทั้งอ่ะวันชาติเจนโลแก้เตียนนี่ไป แกเตียนโลดุขะอสงฆ์เมียนละบาลีโดยเช่นแกเตียนโลอมอผีญาก็ยาดิโกโกก็แกเตียนโลอมอผีญาก็ตะก็ยาดิเนี่ยนําไปยาดิอเปญเนี่ยไปอเปรกาไปเจเนี่ยยอดดิเชื่อมั้ยล่ะเออล่ะกูก็กูเลิกอยู่จ้ะมั้ยสรุปว่าจ้ะเสียพ่อนี่จองอ่ะติธรรมะนี่จองอ่ะ 2 เออติเนี่ยต้องหมดมันไม่บาเนี่ยสู่เราทุกเวสรีไปไล่บาเลยดาเพียงเสียบุญนี่อ่ะมิตรใจชิดทาพี่เปล่านี่ล่ะเสียบุญนี่ก็จีญูเลซาขึ้นเลยเค้าเนี่ยรู้อุปัตตนาเอาลงออกป่ะโกโกโกตนาทะเพียงแก่เตียนเจนโลดเลยอภอป่ะตนเสร็จเสียบุญนี่ก็จีญูเลซาขึ้นนะ โกโกโกแก่เตียนเนี่ยลุขึ้นแล้วมันเลิกเลยขึ้นเพียงปาณาโตอี้เลยไม่ชินอยู่อ่ะยกกว่าแล้วตะบอดจ้ะโกโกเลยมาตนาได้อะแท้ปาวนขึ้นไปแล้วลุยุบมาบ่อย่ะโซดะไม่โซดะปาณาโตซาวุปังหาริยะดาริโกฮ้อนี่จ้ะฮ้อนี่จ้ะดิสังหาริยะขะมยารู้เป็ดเสร็จสึกาไม่ไล่นายาหยอดแต่ลุยุบมาเดียวโกโกมามตนาแท้ๆลุยุลุกันเดียวก็ มาเสียไปอยู่ล่ะเออล่ะครับสการมะนี่โกโกธนาทะเพียงละก็ตานาจีจีญูเลซาเนี่ยทะเพียงละก็ตานาวันนั้นนี่ก็ฮ้อแจนี่ล่ะอลองประมังคันนี่ล่ะก็เลยจีญูเลซาทะเพียงละก็โกโกธนาทะเพียงละก็แกเต็นได้ลงลุบป่ะอุษาญะฮ้อได้ฮ้อได้สการติตุฮ้อได้ฮ้อได้เออล่ะเพียงชินะจักล่ะดาเพียง ธรรมะเนี่ยยานอยู่ในวัดเสียดาผิดๆไปเนาะถ้าอย่างมันก็ปอกเปลี่ยนเปียวๆไล่ได้ปอกเปลี่ยนมาอยุธยาเนี่ยตรงหมู่กว่าเข้าแล้วปอกได้อ่ะมาบ่เพิ่นเนี่ยตรงกว่าเข้าก็ปอกเปลี่ยนอยู่แล้วไม่จักล่ะดีได้แต่ก็ไม่ได้ชิมไม่ได้เนาะอ้าวอธิธีเนี่ยตรงกว่าเข้าเปลี่ยนก็อยุธยาเนี่ยตรงกว่าเข้าเปลี่ยนก็เออปอกได้อ่ะมาเว้ยสิรอ ဒီပေါက်သားနဲ့ဟိုဆရာပေးတဲ့ရှင်းနဲ့ရောက်ကျူတောက်ရင်ဖြစ်တယ်ဒီပင်မျက်လျှောက်ပြောက်တယ်လို့ဘုရားရှင်ရမင်းငါပြားလာမင်းလာဟိုပေါ်တယ်ဖြစ်ပြပြောတာကမင်းမသိဘူးလားပေါက်သားကြီးပြောတာသူတို့ကရင်းကြီးကလားပါပြောတာပါလေပေါက်သားကြီးပြောတာပဲကွာဖြစ်ပြကြီးပြောတာပဲဆိုတော့မသိကြဘူးလားအဲဒီမှာမင်းကဟောဒီဘုကွာကပါဝတိသဒေသနာအကျွမ်းနဲ့ဟောတယ်ဒီဘုကွာချွင်းချက်မရှိဟောတယ်ဒီဘုကွာနည်းလ
ပါလေပေါ့သားကြီးပဲဆိုတဲ့ဖြင့်ဒကာရမတို့ပေါ့သားကြီးဖြစ်တဲ့အကြောင်းကိုသေးကြအောင်ဒီပုဂ္ဂိုလ်ကိုသောတာပန်တရားဟောကြသူသောတာပန်တရားဟောကြပါစို့ဒကာရမတို့ဘယ်လိုကြံရန်သောတာပန်တရားဟောတော့မလဲဒါကကံကရမကြီးစီပါဒီတရားတွေနားရလို့ဒီကံနာနားပါလေဒကာရမတို့စားလိုက်ပါဦးတဲ့သစ္စာလေးပါမသိတာဘာပါလေ သစ္စာလေးပါမသိတာဝိဇ္ဇာဖြစ်ဖြစ်ဆိုတာဘာသစ္စာပါလဲခန္ဓာရရင်ဘာသစ္စာရပါလဲအဲဒါမသိချာတာနဲ့နတ်ဘဝအတိတ်ဘဝကဝိဇ္ဇာကဒုက္ခရညာဏဒုက္ခမှုတွေအညာဏဖြစ်လာခဲ့တာနဲ့ဒကာဓမ္မတို့သစ္စာလေးပါမသိတဲ့ဝိဇ္ဇာကဥသိတော့ချက်တို့ပြုကျင်သလိုပြုကျင်ရပုညာဝိသင်္ခါရဆိုတော့ဝုခန္ဓာကြီးရတာတဲ့ပုညာဝိသင်္ခါရ အဘုညာဝိသင်္ခါရဆိုတဲ့သုတောင်းလေးသွားပြီးဒီကရာလုံးမိတဲ့အတွက်ဝိဇ္ဇာသင်္ခါရသွားဖြစ်မဖြစ်ဘူးလားသင်္ခါရဖြစ်เสียဝိညာဉ်နာဥပါဒနာဖသဝေနာခန္ဓာ၅ပါးလာပေါ့ဝိညာဉ်နာဥပါဒနာဖသဝေနာဘာလိုက်တော့ဘာသစ္စာဥပါဒါဥပါဒသစ္စာကဥက္ကမောင်ကြီးရခြင်းသာမမသွားဖြစ် ဥဇံကတော့ဘာသောဖြင့်မန်ကိုတို့ဒီကံဒါ
ตอนนั้นอย่างนั้นก็ธรรมมาลาภิยะบาลิมะลงทุกข์ทิสสาขณะวินิธรรมมาลาภิยะบาลิมะลงสุดนอกกับทิสสาไม่ติแก่ผู้ทิสสาไม่ติแล้วตะบี้တော့ปุจจังโลปุได้จ้ะกูธรรมมาลาภิยะบาลิมะลงสุดนอกกับทิสสาไม่ติแก่ผู้ทิสสาไม่ติแล้วตะบี้တော့ปุจจังโลปุได้จ้ะกูธรรมมาลาภิยะบาลิมะลงสุดนอกกับทิสสาไม่ติแก่ผู้ทิสสาไม่ติแล้วตะบี้တော့ปุจจังโลปุได้จ้ะกูธรรมมาลาภิยะบาลิมะลงสุดนอกกับทิสสาไม่ติแก่ผู้ทิสสาไม่ติแล้วตะ
ก็เปลี่ยนๆเนาะบางอยู่ดิครับไปเสียจากเค้าเนี่ยรู้นึกว่าอูผมมาก้นหนังเลยเพราะจังซ้ําเลยปกติจะต้องซ้อมทักกันกูไม่อารมณ์ทําเลยกูเนี่ยโหร้านกูทํางานเนี่ยตัวเนี้ยอารมณ์ทํางานเนี่ยสึกอารมณ์มาดิบางเนี่ยทุบดิไม่ทุบอ่ะกูโหอะไรทํางานก็อะดุอ่ะเนี่ยทําตัวละทําไม่ได้เออเอาปกติก็เนี่ยก็เป็นนั่งชุบดิชุบดิทําก่อน ကျုပ်ကတော့ဝန်တံပေါ်လေးနန်းလေးကိုထမ်းရတယ်ဒီကြီးကလားဘုဘကတော့ရုပ်တင်ထမ်းရတယ်နော်ကျုပ်ကတော့ဒါပြန်ဘုရားဝန်တံမသာကြီးတယ်ဒါပြန်ဖို့ခါခင်ဗျာပေးရမယ်ဆိုလို့ရှိရင်ကျုပ်ကိုပို့ပေးဖို့ပါဘုရားဝန်တို့ကြီးကဘုရားရင်းကြီးကလားအေးဒါကြောင့်ဝန်တံမသာဒုက္ခသစ္စာကြီးပေါ်လာတယ်နော်ဘာကြောင့်ဖြင့်ဒါကတော့မှ ဘုရားရှင်ကိုရမကြီးပြိဋိနိဗ္ဗာန်စံတဲ့အခါကြတယ်အနိစ္စဝါဒသင်္ခါရဥပါဒါဝေယသမိနောဥပ္ပဇိတ္တဝါနိယဇန်တိတေတံဥပါဒမောဒုက္ခောဒီတဏ္ဍာကတံဥပါလိတော့နော်အဲ့ဒီမှာဟောပြီးဒီကလာထားတော့ဒါကတော့ဒီတိုင်းပဲအမှန်နေဖွင့်ပါတယ်ဆိုတာပြီးတော့ဘုရားတော်ကဥပဒနာရှင်နည်းသင်တော့မှာနော်ဥပဒနာရှင်နည်းသင်တော့မှာ ဝတ္တဧကံတေနစင်စရာဖြင့်သင်္ခါရသင်္ခါရတရားတို့သည်ဆိုတော့ဒီကရမတို့ဒီတရားကပြည့်ပြန်လို့ဒီတရားပေါ်လာတယ်ဒီတရားသင်္ခါရဒီတရားကလည်းဆံဆံရံပြီးဖတ်ပါကြည့်ပြဝေနာတွေဝေနာပြည့်ပြသံဃာတွေသူတို့ပြည့်ပြန်ပါတော့မဟုတ်လားဒါဖြင့်သူလည်းပြည့်ပြန်တော့တဲ့တရားဖြစ်တော့ကြောင့်သူ့ဘာတရားခေါ်လဲသင်္ခါရတရားသဘောကျလားဒါဖြင့်ခန္ဓာ၅ပါးကိုသင်္ခါရတရားလို့ဆိုကြတယ်အဲ့တော့ ဝဒဧကံတေနစင်ရခြင်းသင်္ခါရယခုပြုပြန်တတ်တဲ့ခန္ဓာ၅ပါးယုံနာတရားတို့သည်အနိစ္စဖြစ်ပြီးပြတ်ကြတယ်။ဒါတွေဖြစ်ဖြစ်ကြတယ်။ခန္ဓာ၅ပါးကလည်းဖြစ်ဖြစ်ကြည့်တယ်။ဟုတ်ကြပါဦးဒီနာနေဆံကိုဖြစ်ပြီးပြရမှာ။ဘာသာပြေဝေဒနာရှင်ဖတ်ဖတ်ချုပ်ဝေဒနာချုပ်တာပဲ။သင်္ခါရပြေဝိညာဏရှင်သင်္ခါရချုပ်ဝေဒနာချုပ်တာပဲ။သဘောပါကြ။ဟုတ်လား။ဒီခန္ဓာလုံးမှာဘာသာ
ကျန်လာပြီးဟောတာလေဒါဟောတာပါဘုရားအဲ့ဒါကိုဟောလိုက်တဲ့ဘုန်းကြီးများကဒါကူကြီးလောက်ပြီးဘုရားရှင်ရံတော်တာဗန်ဒီကုံကိုပြတော်မလို့သင်္ကာရသင်္ကာရတရားတို့စီအနစ်္စာဖြစ်ပြီးပြကြကုန်ရေးဆိုတော့ကဲဒကာဓမ္မတွေကလည်းရတော့ဝေနာလေးကဲခတ်လိုက်ကြရပြီပါဖြစ်သွားပါလေပါဆိုကြမယ်အဲဒုက္ခသစ္စာတွေဖြစ်ပြီးကောင်းပြဖူးလားအဲရတာလေးရတဲ့ဓကာဓမ္မတို့ ဟုတ်ပါသေးတယ်ဖြစ်ပြီးကောင်းပြဖူးလားအဲရတာလေးရတဲ့ဓကာဓမ္မတို့ဟုတ်ပါဆိုတဲ့ရှိမှုလည်းမရှိပဲနဲ့ရပါအဲဟုတ်ပါသေးတယ်ဝေဒနာဆိုတော့ဟုတ်ပါကြောင့်ပေါ်လာတဲ့ဝေဒနာတရားသင်္ခါရတရားလေးသူများပြင်လို့ပေါ်လာတဲ့သင်္ခါရတရားလေးဆိုရင်တော့လောဘဘူးဝေဒနာလေးကသင်္ခါရတရားလေးကဘယ်မှာလမ်းဆုံးပါလိမ့်အဲအနိစ္စဝတ္တဝတ္တဉာဏ်နဲ့ရှင်းပြပြသင်္ခါရကရောက်ဝေဒနာလေးဒီအ
तो बाजा अभी वेना शूले सही बात सही शूले वेना बारा वैसे रा बोको जे लाइ बीज काला रा तेरी जे म्यां सही शू तना जे म्यां वेना शू तो बाजा रा ऐरा ये तो मोटे ऐरा लाई सारा रिबा तो बाजा कामी राजन कारों तिंखारा दिया बेलन सों ताकि यारा भी तिंखारा प्यारा भी नहीं था यारा भी ကြည့်ကြည့်စိတ်ကြကြည့်တာစာကျင်တဲ့စိတ်ကလေးပေါ်လာပါပြီမစားရပါနဲ့အငတ်တွေသေးသွားတာဒီဟိုစာကျင်တဲ့စိတ်ကလေးငတ်တွေသေးသွားစာကျင်တဲ့စိတ်ကလေးပေါ်တော့စောင်းအောင်စားရသေးပဲဟိုသမုဒ္ဒေါံရှိတဲ့အချိန်မှာကြွားကျင်တဲ့စိတ်ကလေးတော့ရသေးကြွားပြီးတော့မှဟိုမှာခုခတ်ပြီးတော့မှစားရတာဆိုတော့စားတဲ့စိတ်နဲ့စာကျင်တဲ့စိတ်ကဒကာရမတို့အဝေးကြီးပါလားဒါဖြင့်စာကျင်တဲ့စိတ်ကလေးကဒကာရမတို့
င်္ဂပါတော့တဲ့စားပြီးသေးလားအငတ်သေးသွားတဘောကြဒါဖြင့်အငတ်သေးသေးသွားတာထောက်သဖြင့်အာစားပြန်ပြီးသေးသွားတော့ကြောင့်မစားဘဲနဲ့သေးသွားကြောင့်ဒုက္ခသစ္စာစားပြန်တဲ့စိတ်ကလေးကမစားဘဲနဲ့သေးသွားလို့အိပ်ကျင်တဲ့စိတ်ကလေးကမရဘဲနဲ့သေးသွားလို့ပြောကျင်တဲ့စိတ်ကလေးဒီကားလို့ရှင်ဒကာဓမ္မတို့အပြောဆုံးအောင်မဆောင်နိုင်နဲ့အပန်ဆုံးနေကြအောင်သူဆောင်နေတာမဟုတ်ဘူးဗျဆောင်နေရလားပြောကျင်တဲ့စိတ်လည်းပြည့်ပြည့်ပြတ်သွားတာပဲသူဘာသိစာဆိုရ။ဒါကြောင့်ဒုက္ခမူဟာဥပ္ပိယမာနာဥပ္ပိယဒုက္ခနိယုဇမာနာနိယုဇတိဆိုတာလေ။ဘာယောပါဠိတော်ကြီးကမသေးချလာပါလေ။ပေါ်ကြ။ဒါပါဖြင့်ဓမ္မတို့ဒါရီသာထားလိုက်ကြမောအနိစ္စဒုက္ခသစ္စာပဲလို့မှတ်လိုက်တော့အနိစ္စဒီပြာအနိစ္စသူဘာသိစာဖွဲ့ရ။ဒုက္ခသစ္စာပဲဆိုတာသိကြပါလား။ဒါဖြင့်ပါဠိတော်နဲ့သွားကြရောဝတ္တဧကန္တေနရှင်ပြောဖြင့်သင်္ခါရခေါင်းကပြောခဲ့တဲ့ဝေဒနာဖြစ်ဖြစ်စိတ်ဖြစ်ဖြစ်သင်္ခါရတရားတို့သည်အနိစ္စပါရဖြစ်ပြီးပြတ်သွားတာဒါပြန်ခဏတော့သာနာမဟာဝေဒနာလေးပေါ်လဲဖြစ်ပြက်လို့ဖြစ်ပြက်မြောင်ကြည့်ပါစိတ်ကလေးပေါ်လဲကြည့်ပါစိတ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်စိတ်ဖြစ်ပြက်မြောင်ကြည့်ဝေဒနာပေါ်တဲ့ပုဂ္ဂိုလ်ကလည်းဥပ္ပါဒာဝရဥပ္ပါဒာဖြစ်ကုန်သောတရားတွေဝရသမီးတော့ဖြစ်ခြင်းသဘောကိုလမ်းဆုံးရကုန်ပြီဖြစ်တဲ့တရားပဲလမ်းဆုံးမှာအော်ဒါပြန်ခန္ဓာကိုယ်ထဲမှာဖြစ်ပြည့်ရှိတယ်ဖြစ်တဲ့တရားလည်းပြည့်လမ်းဆုံးတယ်ခန္ဓာကိုယ်ရှိတာပါရှိလို့ယံတိရှိသမှုရဓမ္မသဗ္ဗံတဏိယောဓမ္မတိလို့မဟုတ်ဘူးလားအဖြစ်တယ်ပြည့်တာပဲရှိတယ်ဆိုတော့ယံကကြီးကဟောလိုက်သဘောကျလားဘာသာလည်းရှိပါလိမ့်အဲဖြစ်ပြတာရှိတယ်ဆိုတာသဘောကျဒါဖြင့်ခမည်းတော်ခန္ဓာကိုယ်စိုက်လိုက်တဲ့အခါမှာပုဂ္ဂိုလ်သတ္တဝါမတွေ့ဘဲနဲ့ရရသည်နေရာရှိစိတ်ရှိမှပုဂ္ဂိုလ်ကလည်းပေါ်ထဲစိတ်လိုက်ရှိပုဂ္ဂိုလ်သတ္တဝါတွေ့သေးရဲ့အဲ့ဒီဒိဋ္ဌိကလည်းထုံပြီးသားဖြစ်ပြီးဒီကာလနေတော့ဒီကရယ်ရရသည်နေရာရှိတော့ရတာကဝေဒနာပဲဆိုတဲ့ဒိဋ္ဌိကပြုတ်သွားဘုဒ္ဓမြတ်ညာနဲ့ပြုတ်သွားသင်္ကာရဖြစ်ပြပါပဲဆိုတော့လောကီဥပဒနာညာကရသွားသဘောကျ။ဒီညာရတာဟိုကတော့ဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိဥစ္စာတဲ့ကံနေပဲနဲ့ဖြစ်တော့။ပရိစ္ဆေသမုပ္ပါဒ်ဒီပြက်သွားတယ်။ပြမတော်ဘူးလား။သဘောပါရလား။အဲဒီပြက်သွားတော့ဥပဒနာညာနဲ့တရင်ငါးပြက်ပရိစ္ဆေသမုပ္ပါဒ်ပြက်တာပဲ။ဘောဓဂတိမညာဆိုအပေသားမှပရိစ္ဆေသမုပ္ပါဒ်အကုန်ဖြတ်ချတယ်။သဘောပါကျ။ဒါတော့ရှင်ဒကာဓမ္မတော့ဥပ္ပါဒဝရတမိတော့ဥပ္ပိစေတုဟာနိယုဇန်တိတဲ့။ဖြစ်ပြင်ပြက်တာကြီးပဲလေ။ခန္ဓာကိုယ်တော့ပေါ်တယ်ဗျာ။အဲဒီဒကာရမတို့သင်လိုက်ပထမရှင်းပြီပါဒကာရမတို့ဖြစ်ပြနေအောင်ကြည့်ပါဆရာဘုန်းကြီးသင်တာလေပထမရှင်းပြီလာခန္ဓာကိုယ်တော့ဗာမြန်ကြီးရဝေဒနာရှိတဲ့ပုဂ္ဂိုလ်လည်းဝေဒနာလည်းနေနဲ့ဖြစ်ပြနေအောင်ရှင်းသိရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ပြနေအောင်ရှင်းရုပ်ရှိတဲ့ပုဂ္ဂိုလ်အဲကာအနုပါဒနာကြိုက်တဲ့ပုဂ္ဂိုလ်ကဘုန်းကြီးကနည်းနည်းပြေးထားတာကိုဘယ်ပါလဲဖြစ်ပြမှာသွားပေါက်ကြရသဘောကျလားဘယ်ကပေါင်းရဒီပြမှာသွားပေါင်းရမယ်ဆိုတော့သိကြပါလားညာနာကြီးလေးကနောက်ဆုံးမိဘာသွားပေါင်းပေါက်သားမှာသွားလမ်းထုတ်ပွင့်နေချိန်ခုတ်တော့ပေါက်သားရပြီဟုတ်ကောသဘောကျလားနေလောင်နေချိန်ခုတ်လဲပေါက်သားရဒီဒီရုပ်တွေဖားပါယူနေတော့ခုတ်လဲသဘောပါရဒီမှာဘာကျုပ်ကျုပ်ခင်ဗျားတို့ဖြစ်ပြရရင်ပြီးတာပဲသဘောပါကြဘာသေသံသင်္ခါရနာသေသံသူသင်္ခါရဖြစ်တဲ့ဖြစ်ပြတရားဟုတ်ဒီတေရဆရာကနော်ဝိပါဒမောမရှိခြင်းဖြစ်တဲ့ဆုံးလက်နဲ့ရင်းသူခေါ်နိဗ္ဗာန်ပြည့်ပြီလို့ပါဖြစ်တဲ့ဆုံးလိုက်နိဗ္ဗာန်ပြည့်ပြီလို့မှတ်ပါဒါဖြင့်ဒကာဓမ္မတွေရှင်းဥစွာဖြစ်ပြမြန်ရှိဖို့ရေးကြည့်နောက်ကြတော့ဖြစ်ပြမောင်ရှိဖို့နောက်ကြတော့ဒီလေးချက်ကိုခေါင်းကြည့်လိုက်ရခြင်းသေသံသူဖြစ်ဖြစ်ဆိုတဲ့သင်္ခါရတရားတွေဝိပါဒမောမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲဒါတော့ဆရာကဖွင့်တာအဲ့ဒီလိုကြည့်လိုက်ကြခင်ဗျားတို့ဒီဖြစ်ဖြစ်ကိုရှင်းဥကမြင်အောင်ရှင်းမြင်အောင်ရှင်းရတာဘုရားညာရတယ်ရတာဘုရားညာနဲ့မှသမသနာဥဒိယပြပင်ငါတွေပါသွားတယ်ဒါကြောင့်ညာသုံးညာတည်းနဲ့ဖျက်တက်ပြနေတယ်ဘယ်ကဖြစ်ပြမောင်းတယ်ဆိုတော့နိဗ္ဗိနညာနိဗ္ဗိနညာနဲ့ခန္ဓာဆိုင်ရာညာတွေကဝင်သွားတာသဘောကျနောက်ကြတော့ဖြစ်တဲ့ဖြစ်ရ
ชื่อมาจังเลยเปี่ยวทุ่งกว่าอย่าสานะกูชามาด้อยดอกกูสุเลยชื่อเพียงสการะมาโหดาไนบันตุ่ยดาเว้ยเตซันโจชื่อเปี่ยวนบ่าเลยรูปะตะม่อไม่ชื่อจริงนี่ทุกข์ไนบันเว้ยไม่ชามึงอ่ะพระยาบดีนี่บันสานะกูไก่อยู่พระยาชื่อตรงอ่ะแล้วพอแก่บาเด้เตชะบ่ล่ะชื่อเปี่ยวนบ่าเลยเวรนาชื่อแล้วปกติชื่อก็บ่เปี่ยวไม่บ่เปี่ยวชื่อเปี่ยวบ่ว่าบ่ว่า ဟုတ်ရှင်ဒါသာသနာပါတိမှာကိုခင်ဗျားတို့ကိုယ်ဟာကိုယ်ဆုံးနေရချပြီးတော့ရတယ်လို့ဆိုပါပဲမဆုံးသေးလို့ရှင်ရာကုမရသေးဘူးဆုံးနေနေရာမှာလည်းခင်ဗျားသတိပေးပါလေကာယပတ္တိစိတ်ပတ္တိတွေကလာရွေးခုနကဒိဋ္ဌိဝိသုသီလပရပရမသဆိုတဲ့အဲ့ဒီတရားတွေမငြိမ်းသေးလို့ရှင်ပြန်အားထုတ်ဘုဒ္ဓဘာတိမရတယ်ရှင်ဘာဝတ္တသဒ္ဓနာသမ္မာရဝတရားကုသမှာဆိုတဲ့သုံးခုတော့ပဲရ ဒီလိုမျိုးကြီးသတိလာပါဗရာမသာတော့မပေးရဘူးလားသဘောကျဒါဖြင့်ရုပ်စရာတရားတော်မှာသိပြမြင်အောင်ရှုတင့်နာပါသိပြမောအောင်ရှုသိပြဆုံးအောင်ရှုအဲသိပြမြင်ပါညာသိပြမောင်းရင်သိပြဆုံးရင်အဲ့ဒီကြောင့်လိုက်လိုက်လို့ရှင်တရားတော်မှာတို့ကိစ္စမပြီးသေးဘူးလားဒါကြောင့်သေသံထု သင်္ခါရတရားတွေဆိုတာဖြစ်တဲ့တရားတွေဝိပါဒမောမရှိအောင်ရှင်းနိုင်ခြင်းတွေဝါငိမ့်သွားခြင်းတွေဝါချုပ်ကြောက်သွားခြင်းတွေသူခေါ်ရှုသောပုဂ္ဂိုလ်နိဗ္ဗာန်ကိုတွေ့သည်ဒီဟောတိရှိသဘောကျကြလားလောက်ကြပါလားဒီသံလို့ရှင်ဘာမှမရရင်အပယ်လေးပါးမှာကိုယ်ကိုယ်ကိုချော့ပြန်လိုက်သဘောကျဒါဖြင့်ကိုယ်ကိုယ်ကိုချော့ပြန်မှဝင်ကြီးလားဖြစ်မှာလွတ်မယ်ဆိုတာပါသဘောကျ ဒါပြန်အဲ့ဒီကိုခေါ်လိုက်တဲ့ခါဒီလိုတရားတွေကျိုးစားလိုက်တဲ့ခါကျတော့ခေါင်းကရှားရှင်းတဲ့ဘုဒ္ဓဆရာဘုရားသခင်ကိုရမေကြီးဒီတိုင်းဟောလိုက်ပေါ်တာပါပြီပါတယ်ဆိုတာလည်းသိချသွားပါရှင်းရပါလားအဲမလောက်တတ်ရအောင်လောက်တတ်ပါလားလောက်ရှိတဲ့ပုဂ္ဂိုလ်ပါတရားမလဲဝေဒနာရှိတဲ့ပုဂ္ဂိုလ်အဲဝေဒနာတော့ကျိုးစားတဲ့သူမှာပဲနောက်ဖြစ်တဲ့ဆက်အောင်လုပ်ရတယ်မဲသိရှိတဲ့ပုဂ
ဒီလိုတင်တာဆုံးပါရင်ဒီတိုင်းကိုအားလို့ရှိရင်မရပဲရှိပါမလားဒီဘောမရနောက်ဘောရအောင်လို့ပို့ပြန်နောက်ဘောပြေးကြပါလေဒီဘောကတော့ဘာမီဆောင်ဆိုတော့အလုံးနဲ့တို့ရှိမှာကိုဘာမီဆောင်ကပေါ်မှာအလုံးနဲ့မတို့လို့ရှိရင်အဲ့တော့တနေ့ကပြောခဲ့တယ်သာဝကဘာမီညာမှာနှမျိုးရင်းနေရတယ်လို့ပေတကောပရိသတ်ကဟောတယ်။ သစ္စာတရားနာရပြီသစ္စာကိုနှလုံးထဲမှန်ရင်ဖြင့်ရတာပဲကွာ။ပါကဖြစ်တယ်။မဟုတ်ဘူးလား။သိကြလား။ဒါရင်လေဒီရင်တော့ကြစို့။